မင်္ဂလာပါခင်ဗျာ Revolut Burma News Channel ကနေပြီးတော့မေလ29ရက်နေ့မနက်ပိုင်းရရှိထားတဲ့သတင်းများကိုတင်ဆက်ပေးပါမယ်ပထမဆုံးတင်ဆက်ပေးရမယ့်သတင်းကတော့ရန်ကုန်မြို့မရန်ကုန်မြို့နယ်ဆွဲတော်အင်ယာဝင်းထဲမှာရှိတဲ့ရဲစခန်းကိုဖောက်ခွဲတိုက်ခိုက်ရာအကြမ်းဖက်စစ်ကောင်စီတပ်သားများထိခိုက်မှုရှိခဲ့တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်မေလ28ရက်နေ့မနက်9:45မိနစ်အချိန်မှာကဘာရီရက်ကွက်ဆွဲတော်အင်ယာဝင်းထဲမှာရှိတဲ့အကြမ်းဖက်စစ်ကောင်စီတပ်သားများရှိရာမရန်ကုန်ရဲစခန်းကိုပြင်းအားဖြင့်ဘုံများနဲ့ဖောက်ခွဲတိုက်ခိုက်ခဲ့ပြီးတော့စစ်သားများထိခိုက်ဒဏ်ရာရမှုရှိခဲ့တယ်လို့သိရပါတယ်စစ်ခွေးတွေထိခိုက်မှုရှိတယ်လို့သိရတယ်ဗျအသေးစိတ်ကိုတော့စုံစမ်းနေသေးပါတိုက်ခိုက်ခံရပြီးတဲ့နောက်မှာမင်းဓမ္မလမ်းနဲ့8မိုင်ကြားလမ်းစုံကိုပိတ်ဆို့ပြီးတော့စစ်ဆေးတာတွေလုပ်နေတယ်စစ်ဆေးရေးလုပ်ရင်းနဲ့လည်းကားဆရာတွေစီကနေပြီးတော့ချင်းချောက်ငွေညှစ်တာတွေကိုလည်းလုပ်နေတယ်လို့Rangoon UG Column RUC ကတာဝန်ရှိသူတို့ကပြောပြထားပါတယ်။၎င်းတိုက်ခိုက်မှုကိုရန်ကုန် Federal Army YFA နဲ့ God Army တို့ရဲ့ Rangoon UG Column RUC စစ်ကြောင်းကမြို့ပြစစ်စင်ရေးစတင်တဲ့အနေနဲ့တိုက်ခိုက်ခဲ့ခြင်းဖြစ်ပြီးတော့ RUC ရဲဘော်များထိခိုက်မှုမရှိဘဲဘေးကင်းအောင်မြင်စွာဆုတ်ခွာနိုင်ခဲ့ကြောင်းသတင်းရရှိပါရခင်ဗျာ။နောက်ထပ်တင်ဆက်ပေးရမယ့်သတင်းကတော့မကွေးတိုင်းဂံကောမြို့နယ်မြောက်ခင်ရန်ရွာမှာရှိတဲ့ပြူစောထီးများကိုရော့ကတ်များနဲ့ပစ်ခတ်တိုက်ခိုက်ခဲ့တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။မေလ26ရက်နေ့မှာမြောက်ခင်ရန်ရွာမှာရှိတဲ့ပြူစောထီးများကိုဂံကောခရိုင်ပကဖနဲ့ဂံကောခရိုင်တရင်များပူးပေါင်းပြီးတော့ rocket ဒုံးကျည်28လုံးနဲ့ပစ်ခတ်တိုက်ခိုက်ခဲ့တယ်လို့သိရပါတယ်။အထိကအခြေအနေတော့မသိရသေးပါဘူး။ပြူစောထီးရွာတွေတဲကိုတော့အကုန်လုံးနှီးပါကြောက်ရောက်ပောက်ကွဲခဲ့တယ်လို့ဂံကောခရိုင်အမှတ်1တရင်ကတာဝန်ရှိသူတို့ကပြောဆိုထားပါတယ်။အဲ့ဒီ rocket ဒုံးကျည်များကိုဂံကောခရိုင်ထုတ်လုပ်ရေးအဖွဲ့များကထုတ်လုပ်ထားခြင်းဖြစ်ပြီးတော့တော်လိုင်းရေးအဖွဲ့များကိုပိုင်လက်နက်ထုတ်လုပ်ရေးကိုစနစ်တကျလှုပ်ဆောင်လာနိုင်ပြီဖြစ်ကဒုံးကျည်တွေအထိထုတ်လုပ်လာနိုင်ပြီဖြစ်ကြောင်းသတင်းရရှိပါတယ်ခင်ဗျာဆက်လက်ပြီးတော့တင်ဆက်ပေးရမယ်သတင်းကတော့သခိုင်းတိုင်းရွှေဘိုမြို့ပေါ်နဲ့ကြေးရွာများမှာရှိတဲ့အကြမ်းဖက်စစ်ကောင်စီတွေတပ်ဆွဲထားတဲ့စခန်း3ခုကို drone နဲ့ဘုံကျဲတိုက်ခိုက်ခဲ့တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်မေလ26ရက်နေ့မှာရွှေဘိုမြို့အမှတ်9ရန်မျိုးအောင်ကွက်တဲ့အတွင်းမှာအထိုင်ချတပ်ဆွဲထားတဲ့အကြမ်းဖက်စစ်ကောင်စီတပ်သားများကိုရွှေဘိုမြို့နယ်ပကဖတာဝန်ခံရဲ့ကိုကဲမှုနဲ့ရွှေဘိုမြို့နယ်ပကဖ PDO အဖွဲ့နဲ့မြို့နယ်ပကဖ PDO Drone Team Federal Wings တပ်ဖွဲ့တိုက်နယ်3ပကဖတိုက်နယ်4နယ်မြေပကဖအဖွဲ့တို့ကပူးပေါင်းပြီးတော့ drone နဲ့စီးနဲ့60မမဘုံဒီ3လုံးကျဲချပြီးတော့တိုက်ခိုက်ခဲ့တယ်လို့သိရပါတယ်။၎င်းတိုက်ခိုက်မှုအတွင်းမှာအကြမ်းဖက်စစ်ကောင်စီတပ်သားများကလက်နက်ငယ်များနဲ့ပြန်လည်ပစ်ခတ်ခဲ့တော့လေတော်လိုင်းရဲဘော်များထိခိုက်မှုမရှိခဲ့ဘူးလို့သိရပါတယ်။အကြမ်းဖက်စစ်ကောင်စီဘက်ကထိခိုက်ဒေဆုံးမှုရှိမရှိကိုတော့စုံစမ်းလျက်ရှိတယ်လို့သိရပါတယ်။အလားတူပဲမေလ25ရက်နေ့နဲ့26ရက်နေ့တွေမှာရွှေဘုံမြို့နယ်ကော့ပြူစောတီရွာမှာရှိတဲ့အကြမ်းဖက်စစ်ကောင်စီတပ်အထိုင်စခန်းကိုရွှေဘုံမြို့နယ်ပကဖတာဝန်ခံရဲ့ကိုကဲမှုနဲ့ရွှေဘုံမြို့နယ်ပကဖ PDO အဖွဲ့နဲ့မြို့နယ်ပကဖ PDO Drone Team Federal Wings တပ်ဖွဲ့တိုက်နယ်6နယ်မြေကန်ပကဖအဖွဲ့နဲ့တိုက်နယ်3ပကဖတိုက်နယ်4ပကဖရွှေဘိုကြားကြီးလက်နက်ကြီးအဖွဲ့တို့ပူးပေါင်းပြီးတော့ drone နဲ့စီးနဲ့60မမဘုံဒီ10လုံးကျဲချခဲ့ပြီးတော့နယ်မြေပကဖလက်နက်ကြီးအဖွဲ့များကလက်လုံ60မမနဲ့3ချိန်ပြစ်ခတ်တိုက်ခိုက်ခဲ့တယ်လို့သိရပါတယ်။ဒါအပြင်မေလ25ရက်နေ့မှာရွှေဘုံမြို့နယ်မြင်းချင်းပြူစောတိကျေးရွာမှာရှိတဲ့အထိုင်ချတပ်ဆွဲထားတဲ့အကြမ်းဖက်စစ်ကောင်စီတပ်သားများကိုရွှေဘုံမြို့နယ်ပကဖတာဝန်ခံရဲ့ကိုကဲမှုနဲ့ရွှေဘုံမြို့နယ်ပကဖ PDO အဖွဲ့နဲ့မြို့နယ်ပကဖ PDO Drone Team Federal Wings တပ်ဖွဲ့တိုက်နယ်နဲ့နယ်မြေကန် MC ပကဖအဖွဲ့တို့ကပူးပေါင်းပြီးတော့ drone နဲ့စီးနဲ့60မမဘုံဒီ3လုံးကျဲချတိုက်ခိုက်ခဲ့ကြောင်းသတင်းရရှိပါတယ်ခင်ဗျာဆက်လက်ပြီးတော့တင်ဆက်ပေးရမယ်သတင်းကတော့စစ်ကောင်စီတပ်ရဲ့စစ်လက်ယုံတပ်ညွှန်ကြားရေးမှူးစစ်ဗိုလ်ချုပ်တွေအပါအဝင်စစ်တပ်ထိပ်ပိုင်းနေရာတချို့ကိုထပ်မံပြီးတော့အပြောင်းလဲတွေလှုပ်ဆောင်နေတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်ကာဝေးဦးစီးချုပ်ယုံကြီးအမြောက်တပ်ဖွဲ့ညွှန်ကြားရေးမှူးဗိုလ်ချုပ်တပ်အောင်စက်သွေးညွှန်ကြားရေးမှူးဗိုလ်ချုပ်ထွန်းထွန်းဦးထောက်ပံ့ရေးနဲ့ပို့ဆောင်ရေးညွှန်ကြားရေးမှူးဗိုလ်ချုပ်ဝင်းမြတ်တန်ချက်ကနဲ့ရန်ရတပ်ဖွဲ့ညွှန်ကြားရေးမှူးနဲ့နေပြည်တော်တိုင်းမှူးဗိုလ်ချုပ်စောတန်းလှိုင်တို့ကိုအရန်အင်အားကိုပို့ဆောင်လိုက်တယ်လို့သိရပါတယ်လက်လက်သွားတဲ့အမြောက်တပ်ဖွဲ့ညွှန်ကြားရေးမှူးနေရာကိုမိုးခွန်မြို့အခြေဆိုင်အမှတ်909အမြောက်စစ်စင်ရေးကိုကဲမှုဌာနချုပ်မှူးဘုံမှုချုပ်ထင်ကျော်စိုးစက်သွယ်ရေးညွှန်ကြားရေးမှူးအဖြစ်နဲ့ပြင်ဦးလွင်မြို့တမတော် electronic နဲ့စက်သွယ်ရေးကျောင်းအုပ်ကြီးဘုံမှုချုပ်ရဲမြင့်နိုင်ထောက်ပံ့တဲ့ပို့ဆောင်ရေးညွှန်ကြားရေးမှူးအဖြစ်စစ်ထောက်ချုပ်ရုံးကဗိုလ်ချုပ်တင်စိုးတန်ချက်ကနဲ့ရန်ရတပ်ညွှန်ကြားရေးမှူးအဖြစ်ဒုညွှန်ကြားရေးမှူးဘုံမှုချုပ်ထူးမြတ်တိုးတို့ကိုအသီးသီးခန့်အပ်လိုက်တယ်လို့သိရပါတယ်အရင်ကအခုလိုမျိုးပထမ၄လပတ်ကာလပြီးရင်အပြောင်းရွှေ့ဘုတ်တွေထွက်လာတာရှိတယ်အခုက၄လပတ်မလောက်တာကြားပြီးအရေးကြီးတဲ့သူတွေလောက်ကိုပဲခေါ်တွေ့ပြီးတော့အပြောင်းရွှေ့တွေလောက်တာများတယ်လို့နေပြည်တော်စစ်ရုံးနဲ့နှီးဆက်တဲ့သတင်းအရင်းမြစ်ကပြောကြားထားပါတယ်နေပြည်တော်တိုင်းမှုနေရာကိုကံရိုးတန်းဒေသတိုင်းစစ်ဌာနချုပ်ကာယခတိုင်းမှုဘုံမှုချုပ်စိုးမင်းကရောက်ရှိသွားပြီးတော့လွတ်လပ်သွားတဲ့ကာယခတိုင်းမှုအစားလေဝေးအခြေဆိုင်စကခ6တပ်မှမှုဘုံမှုချုပ်ပြည်စုံလင်းကိုပြောင်းရွှေ့ခန့်အပ်လိုက်တယ်လို့သိရပါတယ်နေပြည်တော်ကစစ်ကောင်းဆောင်တွေဟာတိုင်းမှုတပ်မှမှုတွေကိုဖြုတ်ချတာနေရာပြောင်းရွှေ့တာတွေကို
ကြာခဏပြုတ်လုံနေတဲ့အပြင်စစ်စင်ရေးတွေကိုပါဓာတ်ရိုက်လိုက်ပါပြီးတော့ဆောင်ရွက်ရတဲ့လက်ယုံတက်တွေဖြစ်တဲ့အမြောက်တန်ချက်ကဆက်သွယ်ရေးနဲ့ထောက်ပို့တက်ညွှန်ကြားရေးမှုတွေကိုပါလူစားထိုးပြီးတော့ခက်အတာတွေကိုလှုပ်ဆောင်လာကြောင်းသတင်းရရှိပါတယ်ခင်ဗျာနောက်ထပ်တင်ဆက်ပေးရမယ်သတင်းကတော့တောင်ကြီးမြို့ဆက်ဆန်ထွန်းရက်ကွက်မှာလူငယ်6ဦးကိုစစ်ကောင်စီကမဲမနိုင်ပဲနဲ့အတင်းအဓမ္မဖမ်းဆီးရိုက်နှက်ကစစ်မှုထမ်းဖို့ဖမ်းဆီးခေါ်ဆောင်သွားတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်ရက်ကွက်အုပ်ချုပ်ရေးမှုနဲ့နယ်မြေ30ရဲ့နယ်မြေမှုဦးဖိုးဆန်းအပါဝင်ရဲနဲ့စစ်ကောင်စီတပ်သားတွေကလူအင်အား20နဲ့ကား3စီးနဲ့ရောက်လာပြီးတော့မေလ24ရက်နေ့ည8:00 နာရီလောက်မှာဖမ်းဆီးရိုက်နှက်ကခေါ်ဆောင်သွားတာလို့ဆိုပါတယ်စစ်မှုထမ်းဖို့ပါသွားတဲ့သူရဲ့မိတ်ဆွေတအုပ်ကလူကြီးတွေမရှိတော့အိမ်မှာဂိမ်းဆော့နေတာကိုကားနဲ့ဝင်လာပြီးတော့အတင်းဆွဲခေါ်သွားတာနောက်ဆုံးအနေနဲ့သူ့အမေကိုကြော့ကျင်နဲ့ပြောတာတောင်မှလက်မခံဘူးလို့ပြောပါတယ်စစ်မှုထမ်းဖို့အတွက်ဖမ်းဆီးခေါ်ဆောင်ခံရသူ9ဦးလုံးကိုရက်ကွက်အုပ်ချုပ်ရေးမှုရုံးမှာစုဝေးကလမ်းစီအဖြစ်နဲ့အုပ်ချုပ်ရေးမှုကတအူးကို9000စီပေးပြီးတော့သူတို့တွေကတယောက်ကစစ်စစ်ချက်မအောင်တာကြောင့်အိမ်ပြန်ခိုင်းလိုက်တယ်လို့သိရပါတယ်။ပါဝင်တဲ့သူ6ဦးလုံးဟာအသက်26နဲ့ဝန်းကျင်နေဖြစ်တဲ့အပြင်ငွေကြေးမပြေလည်တာကြောင့်လူစားမထိုးနိုင်ပဲစစ်မှုထမ်းဖို့ပါသွားတာလို့နီးစပ်သူတွေကပြောပါတယ်။ဆက်ဆန်ထွန်းရက်ကွက်အတွင်းမှာနေထိုင်တဲ့သူတအူးကစစ်မှုထမ်းခေါ်တာကဆက်ဆန်ထွန်းကအများဆုံးဖြစ်လိမ့်မယ်။အရင်တစ်ခါကလည်း3ယောက်ခေါ်ပြီးကြည့်ရတာဒီရက်ကွက်မှာကလက်လုံလက်စားတွေများလို့ခဏခဏခေါ်တာထင်တယ်လို့ပြောဆိုခဲ့ပါတယ်။ဖေဖော်ဝါရီလ10ရက်နေ့ကစစ်မှုထမ်းဥပဒေထုတ်ပြန်ပြီးတဲ့နောက်ပိုင်းတောင်ကြီးမြို့ပေါ်ရက်ကွက်20ကျော်မှာတရက်ကွက်ကိုစစ်မှုထမ်းဖို့3ဦးခေါ်ယူခဲ့ပြီးတော့စုစုပေါင်း60ကျော်ရှိနေပြီလို့ဆိုပါတယ်။စစ်မှုထမ်းဖို့ပါဝင်ကြတဲ့သူတွေဟာတမတော်တမ်းမြင့်လေ့ကျင့်ရေးသင်တန်းကျောင်းတွေဖြစ်တဲ့တတက3ကျိုင်းတောင်းနဲ့တတက17ကျိုင်းတုံတို့မှာစစ်တင်တန်းတွေတက်ရောက်နေကြပြီးတော့မိသားစုဝင်နေနဲ့အဆက်အသွယ်လုပ်လို့မရကြောင်းသတင်းရရှိပါတယ်ခင်ဗျာဆက်လက်ပြီးတင်ဆက်ပေးရမယ်သတင်းကတော့ချင်းပြည်နယ်တီးတိမ်မြို့မှာမေလ28ရက်နေ့ကတိုက်ပွဲတွေကြောင့်ထွက်ပြေးလာတဲ့စစ်ဘေးဒုက္ခသည်တွေကိုလက်နက်ကြီးထိမှန်လို့အမျိုးသမီးတဦးသေဆုံးပြီးအမျိုးသားတဦးထိခိုက်ဒဏ်ရာရရှိခဲ့တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်သေဆုံးသူဟာအသက်40အရွယ်အမျိုးသမီးဖြစ်ပြီးတော့သူမရဲ့အကိုဝမ်းခွဲဖြစ်သူကတော့6ရောက်ကျိုးသွားတယ်လို့သိရပါတယ်ဆိုင်ကယ်နဲ့စစ်ဆောင်လာကြတာတက်ကုန်းကနေပြစ်တဲ့လက်နက်ကြီးမှန်သွားတာအမျိုးသမီးကတော့မျက်နှာကိုထိသွားတာတွေးထွက်လွန်ပြီးတော့သေသွားတယ်အမျိုးသားကတော့6ရောက်ကိုထိသွားတယ်လို့ဒေသခံတဦးကပြောပြထားပါတယ်လက်နက်ကြီးထိမှန်တဲ့အမျိုးသားဟာစိတ်ကူးတောက်မှုခံယူနေတယ်လို့သိရပါတယ်သေဆုံးသွားတဲ့အမျိုးသမီးကိုမေလ28ရက်နေ့မနက်ပိုင်းမှာတကြိုခဲ့တယ်လို့သိရပါတယ်လက်ရှိမှာတီးတိမ်မြို့မှာတိုက်ပွဲတွေကြောင့်မြို့ပေါ်ဒေသခံတွေအကုန်လုံးဟာမြို့လုံးကျွတ်နှီးပါထွက်ပြေးတိမ်းရှောင်နေရကြောင်းသတင်းရရှိပါတယ်ခင်ဗျာနောက်ထပ်တင်ဆက်ပေးရမယ်သတင်းကတော့မီဇိုရမ်ပြည်နယ်အိုင်ဇောမြို့အနီးလီမန်ရွာနဲ့မဲလ်တွန်ရွာကြားအပါအဝင်တခြားနေရာတွေမှာမေလ28ရက်နေ့ကမြေပြိုမှုတွေဖြစ်ပွားခဲ့တာကြောင့်လူပေါင်း30ကျော်သေဆုံးခဲ့တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်မီဇိုရမ်အစိုးရရဲ့ဖော်ပြချက်အရလီမန်ရွာနဲ့မဲလ်တွန်ရွာကြားကြောက်ထုတ်တဲ့နေရာမြေပြိုမှုကြောင့်လူ20ကျော်သေဆုံးခဲ့ကညနေပိုင်းအထိအလောင်း73လောင်းဖော်ထုတ်နိုင်ခဲ့ပြီးတော့9ဦးကိုတော့ဆက်လက်ရှာဖွေနေဆဲဖြစ်တယ်လို့ဆိုပါတယ်အလောင်းရရှိတဲ့73ဦးထဲက9ဦးကမီဇိုလူမျိုးတွေဖြစ်ပြီးတော့4ဦးကတော့အိန္ဒိယပြည်မာသားတွေဖြစ်တယ်လို့သိရပါတယ်လီမန်ရွာမှာမြေပြိုမှုတစ်ခုအတွင်းမှာမိသားစု2စုမြေပြိုတဲ့ထဲပါသွားပြီးတော့၎င်းတို့တွေကမှ6ဦးရဲ့အလောင်းတွေကိုတွေ့ရှိရပြီးတော့2ဦးရဲ့အလောင်းကိုတော့ဆက်လက်ရှာဖွေနေဆဲဖြစ်တယ်လို့သိရပါတယ်အလောင်းတွေ့တဲ့6ဦးကမီဇို2ဦးနဲ့အခြားပြည်နယ်သား4ဦးတို့ဖြစ်တယ်လို့သိရပါတယ်အလားတူပဲအိုင်ဇောအနီဖော်ကွန်ရွာနဲ့အိုင်ဇောမြို့ဆလမ်ရက်ကွက်တွေမှာမြေပြိုမှုတွေဖြစ်ပွားခဲ့တာကြောင့်လူ9ဦးသေဆုံးက9ဦးရဲ့အလောင်းတွေကိုဖော်ထုတ်နိုင်ခဲ့ပြီးကျန်တဲ့2ဦးကိုတော့ဆက်လက်ရှာဖွေနေဆဲဖြစ်တယ်လို့သိရပါတယ်မီဇိုရမ်အစိုးရကတော့အခုလိုမြေပြိုမှုကြောင့်သေဆုံးသွားတဲ့သူတွေကိုရူပီ4သိန်းစီပေးအပ်သွားမယ်လို့ဆိုပါတယ်အိုင်ဇောနဲ့အနီးတစ်ဝိုက်မှာမြေပြိုမှုတွေဆက်လက်ဖြစ်ပွားနေပြီးတော့အသေးအပြောက်တွေလည်းဆက်လက်ပြီးတော့ရှိနေကြောင်းသတင်းရရှိပါတယ်ခင်ဗျာအခုလိုမျိုးမြန်မာတနိုင်ငံလုံးမှာဖြစ်ပွားနေတဲ့စီးရေးသတင်းနိုင်ငံရေးသတင်းများကိုအချိန်ပေးပြီးတော့နားဆင်ပေးတဲ့အတွက် Revolut Burma News Channel ကနေပြီးတော့အထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာ